မြန်မာ beauty star organization ကကြီးမှုကျင်းပတဲ့ Miss Beauty Star မြန်မာ2018 Grand Final ပြိုင်ပွဲကြီးကိုနိုဝင်ဘာလ18ရက်နေ့ကဟိုတယ်စတနီမှာကျင်းပပြုလုပ်ခဲ့ပါတယ်။ဒီပြိုင်ပွဲမှာပြည်နယ်နဲ့တိုင်းအသီးသီးကစကားတင်ရွေးချယ်ထားတဲ့အိမ်တော်ရှင်အလှမဲ17ယောက်ပါဝင်ကြင်တန်းခဲ့တာဖြစ်ပြီးပြိုင်ပွဲရဲ့ဝင်နောက်ဆုကိုလာရှိုးမျိုးကိုစားပြီးအလှမဲစီစံလီအောင်ကရရှိသွားပါတယ်။ Miss Beauty Star မြန်မာ2018ပြိုင်ပွဲကြီးကိုစီစဉ်ကျင်းပခဲ့တဲ့မြန်မာ Beauty Star Organization ကမင်းပိုင်စီကအိမ်တော်ရှင်အလှမဲတွေကဘာနဲ့ရှင်ရင်မောင်တန်းနိုင်နေဆိုတာသိစေခြင်းနဲ့အတွက်ဒီပြိုင်ပွဲကိုကျင်းပခဲ့တာဖြစ်တယ်လို့ဆိုပါရစေ။အိမ်တော်ရှင်အလှမဲတွေအိမ်ထဲမှာပဲပိတ်မိမနေပဲပေါ့နော်အဓိကကဘာနဲ့ရင်မောင်တန်းနေဆိုတဲ့အကြောင်းသိစေခြင်းလို့ကျွန်တော်ဒီပွဲလေးကျင်းပဖြစ်တယ်ပေါ့နော်။ Significant နေရာတော့ကျွန်တော်တို့ကန်ကာလာအတွက် Significant ကို 50% ထားရပေါ့နော်ကျွန်တော်တို့ဒီ on stage ပေါ်မှာတော့ 50% ပါဗျာ။အဲ on stage ပေါ်မှာ 50% ကန်ကာလာ 50% ပေါင်းပြီးတော့မှကျွန်တော်တို့ရွေးချယ်တော့မှာသူတွေအနေနဲ့ကတော့ကျွန်တော်တို့အသက်အရွယ်လိုက်ပေါ့နော် Classic ရယ် Royal ရယ်ပြီးလို့ရှိရင် Standard ကဆိုပြီး3ယောက်ကဲပြီးတော့ကျွန်တော်တို့ Organization ရဲ့ Main Winner 1ယောက်ကဲ4ယောက်ရွေးချယ်တော့မှာ First Runner Second Runner အကုန်လုံးပေါင်း6ယောက်ပေါ့နော် Winner 6ရွေးချယ်တော့မှာပေါ့ခင်ဗျာ။Miss Beauty Star မြန်မာ2018 Grand Final မှာဝင်နောက်ဆုရခဲ့တဲ့လာရှုမျိုးကအလှမဲ့စီစံလီအောင်ကအခက်ခဲတွေကြားကလာရောက်ရှင်ပြန်ရပြီမဲ့ဝင်နောက်ဆုရတဲ့အတွက်ပီတိဖြစ်ရတယ်လို့သူခံစားချက်ကိုအခုလိုပြောပြပါတယ်ဒီပြန်ပွဲမှာရည်ရည်ဖြစ်စေမရည်ဖြစ်စေဘာပြန်ပွဲကိုအဖြစ်ကိုကြားတဲ့ဒီအမျိုးသမီးအင်တော်ရှင်များကိုလည်းကျွန်မအားလုံးကျေးဇူးတင်ပါတယ်ရှင်ဒီပြန်ပွဲကိုစပြီးတော့ရှင်ပြန်ရတော့လာရှုမျိုးမှာပေါ့နော်အခက်ခဲအများကြီးကျောက်ခဲ့ပြီးမှလာရောက်ရှိနေရတာပါဒီပြန်မဝင်ရင်ဆပြီးတော့ကမ်ပိန်းတဲ့အချိန်ကလေးကညီမကိုတာအိမ်မှာလည်းကိုကိုအထူးလေးချင်းထားပါတယ်မိကိုနေဆိုရင်လည်းအထူးသလဲလေးချင်းထားပါတယ်ရှင်ပြန်မဝင်အခက်ခဲများစွာပြီးကျောက်ခဲ့ခဲ့ပြီးမှဒီအဆင်ပြေချင်ပါကြောက်ရတဲ့အတွက်ကြောင့်ကျွန်မဝင်ထားပါတယ်ရှင်အခုလိုမျိုးဝင်လာစုရပါတဲ့အတွက်ကြောင့် organizer ကလည်းမမတူရွေးချယ်ပြီးတဲ့အတွက်ကြောင့်ကျေးဇူးများလည်းတင်ပါတယ်ဆက်ပြီးတော့လည်း organization နဲ့ဆက်လက်လက်သေးတောင်းပါပါရှင်ဟုတ်ကဲ့